ရှေဘေးအတွက်350မတီလူရန်သွားမဲ့တိုက်စစ်မှုအောင်သူရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းလီဝက်ကလပ်ဦးထိုင်းဌာနီအသင်းမှတော်ရုပ်ကစားနေတဲ့မြန်မာသင်းရဲ့တိုက်စစ်မှုအောင်သူဟာမြန်မာပြည်အနှံပြားမှာဖြစ်ပွားနေလေရှိတဲ့ရှေဘေးထံသင်ပြည်သူတွေကိုကယ်ဆယ်ရေးနဲ့ပြည်လဲထူထောင်ရေးလုပ်ငန်းတွေကိုလုပ်ကိုင်နိုင်ဖို့အတွက်ငွေကျပ်350ကိုမတီလူရန်သွားမှာဖြစ်တယ်လို့သိရှိရပါတယ်။မြန်မာသင်းနဲ့ဦးထိုင်းဌာနီအသင်းတို့ရဲ့တိုက်စစ်မှုအောင်သူရဲ့မိဘတွေဟာနေပြည်တော်ပြည်မနာမြို့မှာနေထိုင်ကြသူတွေဖြစ်တာကြောင့်လက်ရှိချိန်မှာအောင်သူအနေနဲ့လည်းဦးထိုင်းဌာနီအသင်းကနေခွင့်ယူခဲ့ပြီးနေရက်မှာရေဘေးကယ်ဆယ်ရေးလုပ်ငန်းတွေနဲ့ပြည်လဲထူထောင်ရေးလုပ်ငန်းတွေကိုလုပ်ကိုင်နိုင်ဖို့အတွက်မြန်မာပြည်ကိုပြည်လဲရောက်ရှိနေပြီးတော့အောင်သူတို့မိသားစုကလည်းရေဘေးသင့်ပြည်သူတွေကိုလှူဒါန်းဖို့အတွက်350ကိုမတီလှူဒါန်းသွားမှာဖြစ်ပါတယ်။တိုက်စစ်မှုအောင်သူတို့မိသားစုကတော့မြန်မာပြည်အနှံပြားမှာကြုံတွေ့နေရတဲ့ရေဘေးသင့်ပြည်သူတွေကိုလှူဒါန်းသွားမယ်အလှူငွေအစီအစဉ်နဲ့ပတ်သက်ပြီးရေဘေးသင့်ပြည်သူတွေအတွက်350ကိုမတီပြီးလိုအပ်တဲ့နေရာတွေကိုစိတ်ချရမယ့်သူတွေကတစ်စက်လူရန်သွားမှာဖြစ်ပါတယ်ပြိသက်တွေနဲ့မိတ်ဆွေအပေါင်းအသင်းတွေကလည်း900,000ကနေစတင်ပြီးလူရန်နိုင်ပါတယ်နှမ်းစစ်အစီအပေါင်းများစွာပေါင်းပြီးတော့ပြည်သူကနေပြည်သူကိုကူညီကြဖို့တိုက်တွန်းပါရစေဝင်သမျှအလှူငွေကိုအကုန်ပြောင်းလဲလူရန်ပေးသွားမှာဖြစ်ပြီးတော့တနည်းစားဝင်သမျှအလှူငွေတွေကိုလည်းအောက်မှပြောင်းလဲတင်ပြပေးသွားပါမယ်ဒါပေမဲ့ကိုလူနိုင်မဲ့ပမာဏကိုငွေမလဲခင်တွေကတေချာစီစစ်ပြီးလှူဒန်းဖို့လိုအပ်မှာဖြစ်တယ်လို့ပို့တော်တဲ့အလူငွေတွေကိုလွှဲထားတဲ့အကောင့်မဟုတ်ပဲတခြားအကောင့်တစ်ခုကိုပြန်လဲလွှဲပြောင်းစေတဲ့မတမာသူအဖွဲ့အစည်းတွေကနေကင်းဝေးစေဖို့အတွက်အခုလိုတတိပေးရခြင်းဖြစ်ပါတယ်လို့သူတို့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားမှုတွေပြုလုပ်ခဲ့ကြပါတယ်အောင်သူတို့မိသားစုဦးစီးတဲ့ရေဘေးအလူတို့မြမပြည့်အရေးရကစေတနာရှင်တွေရဲ့ထဲဝင်လှူဒန်းမှုဟာစတေဘာလ15ရက်နေ့တနင်္လာနေ့ကိုအလှငွေရရှိမှုဟာမြန်မာကျပ်ငွေ14သိန်းကျော်ရရှိထားပြီးဖြစ်တာကြောင့်မာတီအလှငွေနဲ့ပေါင်းရင်မြန်မာကျပ်ငွေ64သိန်းကျော်ရရှိထားပြီးဖြစ်တာကြောင့်ရေဘေးသင့်ပြည်သူတွေစီတကယ်ရောက်ရှိမဲ့ပရဟိတအဖွဲ့အစည်းတွေကိုထူထမ်းသွားမှာဖြစ်တယ်လို့သိရှိရပါတယ်။လက်ရှိချိန်မှာတော့မြန်မာပြည်အရေးရမှာဖြစ်ပွားနေတဲ့ရေဘေးအနေရတွေကြောင့်ကယ်ဆယ်ရေးနဲ့ပြည်လဲတည်ဆောက်ရေးလုပ်ငန်းတွေကိုဆောင်ရွက်နိုင်ဖို့အတွက်မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်မြန်မာ National League ကလပ်အသင်းတွေမြန်မာ Futsal League ကလပ်အသင်းတွေပြင်မြန်မာ National League ကစားသမားတွေနဲ့ပြည်ပကလပ်အသင်းတွေမှာကစားနေကြတဲ့မြန်မာလူရေးစင်ကစားသမားအချို့ကလည်းလှူဒါန်းမှုတွေပြုလုပ်လျက်ရှိပါတယ်အခုတင်ဆက်ပေးခဲ့တာကတော့ရေဘေးအတွက်350မတီလှူဒါန်းသွားမဲ့တိုက်စစ်မှုအောင်သူရဲ့မိသားစုအကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်